မင်္ဂလာပါရှင်ခွန်ခမ်း entertainment youtube channel ကနေပြန်လေးကြိုဆိုပါရရှင်တန်ဇင်းတို့ပြည့်တတ်၏အတွထူးခြားဖြစ်စဉ်အကြောင်းအရာတွေကိုဘ ਹੁ တုတ္တရရှိစေဖို့အတွက်အနေနဲ့တင်ဆက်ပေးနေပါဒီနေ့မှာဆိုရင်လေထူးထူးခြားခြားအနေနဲ့ဘိုးရဘတာဖုံတော်ကြီးတွေရဲ့အကြောင်းကိုတင်ဆက်လို့ပြသွားမှာဖြစ်ပါりကဘာနိုင်ငံအနှံ့အပြားမှာဆိုရင် ဘုရားဘာသာကိုကိုးကွယ်တဲ့နိုင်ငံတွေနဲ့မကိုးကွယ်တဲ့နိုင်ငံအချို့မှာပါဘုရားဘာသာဖုံးကြီးចောင်းတွေကိုတွေ့မြင်နိုင်ပါလိမ့်။အဲ့ဒီထဲကမှကဘာအံပွေဖုံးတော်ကြီးចောင်းတွေရဲ့အကြောင်းကိုတင်ဆက်လို့ပြသမှာဖြစ်ပါလိမ့်။ဒီနေ့တင်ဆက်မှုမစတင်ခင်မှာတန်စင်တို့ channel ကို like and subscribe နဲ့အားပေးဖို့တောင်းဆိုချင်ပါလိမ့်။ဗဟုသုတရပွဲအကြောင်းအရာတွေတင်နိုင်သရှိစီဖို့အတွက်ဘေးနားမှာရှိတဲ့အချက်အပြည့်ခေါင်းလောင်းကိုလည်းနှိပ်ထားပေးပါရှင့်။နမတ္တိလေးတဲကဘုံကြီးចောင်း မြေပြင်ကနေ85မီတာအမြင့်ရှိကျောက်ကပရံနဲ့ရမလေးတဲကိုတဝက်ထွက်ပြီးတိဆောက်ထားတယ်ဖုန်းတော်ကြီးကျောင်းဟောက်ဆိုရင်တရုတ်ပြည်သူတမရနိုင်ငံမှတည်ရှိပြီးကဘာဘော်မှာအထင်ရှားဆုံးဖုန်းကြီးကျောင်းတစ်ကျောင်းဖြစ်ပြီးတရုတ်နိုင်ငံရဲ့ထူးခြားတဲ့အမှတ်အသားတစ်ခုလည်းဖြစ်ပါလိမ့်ပျောက်ကြလို့ဈေးစဉ်ဈေးချန်လန်းတွေပေါ်မှာဆီရော်ရီတရားဟောကြားရတဲ့လေးတဲမှာကျောင်းဟောက်အခန်းတွဲပေါင်း40ပေါင်းရှိပြီး တခန်းနဲ့တခန်းကိုလေးတယ်။တွဲလေးဖြစ်နေတဲ့ဇင်းကျန်တွေရှောက်လန်းတွေနဲ့ဆက်တွေ့ထားပြီးတော့မတ်ဆောင်နေတဲ့ကြောက်ကဘာမှာကော်နဲ့ကပ်ထားသည့်တို့ပင်ထင်မှန်းရပါလေ။အဲ့ဒီဘုံကြီးเจ้าကိုကြောက်သားနာရမထွင်းထုပြုလုပ်ထားခြင်းမဟုတ်ပေ။ကလမတ်ခြီတောင်းလိုတောက်တိုင်တွေနဲ့တိဆောက်လိုလေထားလိုလေးထဲမှာတွဲလေးဖြစ်နေတဲ့ကျောင်းဆိုပြီးအမိတွင်ထင်ရှားပါရီ။အဲ့ဒီကျောင်းကို8000ဆူကတိဆောက်ခဲ့ပြီး လေထဲမှာတွဲလဲဖြစ်နေသေးမှာနှစ်ပေါင်း1900ကျေ न न ာ်ခဲ့ပြီဖြစ်ပါလိမ့်။နှစ်ပေါင်း1900အတွင်မှအခုအနေအထားရရှိအောင်ကျောင်းကိုကျင်းစင်တိုးချဲ့မှုတွေကိုအများကြီးပြုလုပ်ခင်ရပါလိမ့်။နံပါတ်2ဘူတန်တင်ကိတာဘုံကြီးကျောင်းဘူတန်နိုင်ငံမှာထောက်ဆံဘုံကြီးကျောင်းကမီတာ600ပေ300အမြင့်ရှိရောက်ကဘာအစွန်တစ်ခုရဲ့ထိပ်မှတည်ရှိပါရီ။အဲ့ဒီကျောင်းကိုကြားတရေတွင်လို့လဲခေါ်ကြပြီးဘူတန်နိုင်ငံရဲ့တင်ကိတာတစ်ခုအဖြစ်ပြောစမှတ်ရှိကြပါလိမ့်။ တောက်ဆာဖုံးကြီးဂျောင်းကိုရောက်ရှိဖို့တောင်ကြီးကရနာစခန့်မှာ၂နိုင်ီကျော်၃နိုင်ီမြတောင်ပေါ်ကိုတက်ကြရပါလိမ့်။ဖုံးတော်ကြီးဂျောင်းနဲ့စွန့်လင်းနေဒဏ္ဍာရီတွေအရဂူရူရင်ပေါ့ချီတီတိဘက်မှာဘူတန်ရှိလက်ရှိဖုံးတော်ကြီးဂျောင်းနေရာတော့ဂျားမာတကောင်ကိုစီးကောင်ပြန်တန်းရောက်ရှိခဲ့ပြီးတောက်ဆာမှာအဲ့ဒီမိစ္ဆာဂျားမာကိုရင်ပေါင်းအောင်တုံတင်ပေးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီနေရာမှာမူလကဂျောင်းမရှိခဲ့ပေ1692ခုနှစ်မှာ ပထမဆုံးသောဗုဒ္ဓဘာသာဖုန်းတော်ကြီးကျောင်းကိုတည်ဆောက်ခဲ့ပါသည်1998ခုနှစ်မှာမူလကျောင်းတော်ကြီးရဲ့အဆောက်အအုံအများအပြားမီလုံကျွမ်းခံခဲ့ရပေမယ့်ဘူတန်တို့ရဲ့မူလခုံကျက်တဲကြီးအတိုင်းတောက်ဆံဖုန်းကြီးကျောင်းကိုဆက်လက်ထိန်သိမ်းထားရှိနိုင်ခဲ့ပါသည်နံပါတ်3ပုပ်ပားတောင်ကလတ်ကဘာပေါ်မှာအထင်ရှားဆုံးဖုန်းတော်ကြီးကျောင်းများအနက်မြန်မာနိုင်ငံကျောက်ပဒောင်းမြို့နယ်ပုပ်ပားဒေသမှာရှိတဲ့ပုပ်ပားတောင်ကလတ်ကလည်းတစ်ခုအပါအဝင်ဖြစ်ပါသည် ပောက်ပီးတောင်ထိတ်မှတီထားရီတောင်ကလပ်ဗုဒ္ဓဘာသာဖုံတော်ကြီးကျောင်းကမြန်မာနိုင်ငံရင်ရှင်သက်ရှုမောပွေနေရတခုပဲဖြစ်ပါရီတောင်ထိတ်ရှိဖုံကြီးကျောင်းကိုရောက်ရှိဖို့လိကရက်ပေါ889သိကိုလမ်းလျှောက်ပြီးတက်ရောက်ကြရပါရီတောင်တက်လမ်းတစ်လျှောက်မှာအစာတောင်းနေကြတဲ့မြောက်တွေကိုအများအပြားတွေ့မြင်နိုင်ပါရီတောင်ကလပ်ထိတ်မှနေပြီးမြင်ကွင်းချင်းရှုမြောခြင်းကိုကြည့်ရှုနိုင်တဲ့အပြင်ရှင်းဟောင်းပုဂံမြို့ကိုလှမ်းမြင်နိုင်ပါရီကရော့ပုံတရံထီထီမှာမှာရက်တည်နေတဲ့ ပေါ်တော့မြေသားတို့ကမီးတောင်ပေါက်ကွဲခဲ့ရမှာထွက်ပေါ်လာခဲ့တယ်။ခြော်ခဲတွေကြောင်းဖြစ်ပေါ်လာခဲ့ပါတယ်။နမလီဖူနာခဖုံတော်ကြီးကြောင်းဘူတန်နိုင်ငံမှာ Fortune Mochu မြင့်နှင်ပေါင်းစုံနဲ့ကျုံးမော်မှာထင်ရှားစွာတည်ရှိနေတယ်။ဖူနာခဖုံတော်ကြီးကြောင်းကအလွန်လာပါရီအံ့ဖွယ်ရှီဟောင်ဖုံတော်ကြီးကြောင်းတစ်ခုဖြစ်ပါလိ။ဘူတန်ဟောဟာရာဟာဖုံတော်ကြီးကြောင်းနဲ့ခံတပ်ကိုရောပြောင်းဆောက်ထားတဲ့အဆောက်အအုံလို့အထိပ်ပဲရပါတယ်။ ဘူတန်နိုင်ငံရဲ့ခေယံတိုင်းမှာအဲဒီလိုခံတပ်တပိုင်းဖုံတော်ကြီးဂျောင်းတွေကိုတွေ့မြင်နိုင်ကြပါလိမ့်။ပူနာခဖုံတော်ကြီးဂျောင်းကိုဘူတန်နိုင်ငံမှာအခြားသောဖုံတော်ကြီးဂျောင်းများလိုပဲဒေသကိုကာကွယ်စောင့်ရှောက်ဖို့ဒေသအာဏာပိုင်တို့အုပ်ချုပ်ရေးလုပ်ငန်းတွေစီမံနိုင်ဖို့ဆောင်ရည်တီမခေလုံနိုင်ဖို့စားပြီးရီဝဲချံမြောင်းဆောင်နေဆောက်လုပ်ခဲ့ပါရီ။ပင်မကျုံးတို့တည်သားဂုံတရာတဆင်းနဲ့ဆက်သွေထားပြီးတမိုင်းခိအဆက်ဆက်၎င်းမျိုးဝံဒေသကိုအုပ်ချုပ်ခဲ့ကြရီ။ ပရင်စုလှူဒန်းခဲ့တဲ့မွေတော်ဓာတ်တော်များစွာရှိတဲ့ဖုံတော်ကြီးကျောင်းတဲဖြစ်ပါりနမင်္ဂထိတ်ဆဲဖုံတော်ကြီးကျောင်းလာသာဒေတာမှပိုတလာနန်းတော်နဲ့စင်တူပတီဘနိုင်ငံမှာအဝအရောင်ဦးဆောင်ဗုဒ္ဓဘာသာဂိုင်း၏ကျောင်းတော်တစ်ခုဖြစ်ပြီးအိန္ဒိယနိုင်ငံအိန္ဒုမြေဝန်ဒေတာမှတည်ရှိတဲ့ထိတ်ဆဲဖုံတော်ကြီးကျောင်းကိုမီတာ3600အထက်မှာတည်ဆောက်ထားပါりအဲ့ဒီကျောင်းကအထက်72ထပ်မြင့်ပြီးဗုဒ္ဓဘာသာဆိုင်းယာစီရီပထိုးတွေစင်တူတော်တွေ နိုင်ရန်ပကြီးကားတွေနဲ့မောမှန်ဆောက်လုပ်ထားပါတယ်။သိစေเจ้าတော်မှာဆွေးဆောင်မှုအရှိဆုံးအဆောက်အအုံတွေအနက်တစ်ခုဟာ၁၄ဆက်မြောက်ဒလိုင်းလာမ1980ပြည့်နှစ်မှာလာရောက်လေပတ်တဲ့အထင်းအမှတ်အဖြစ်တည်ထားတဲ့အရိမစ်တရပထိုးတော်ကြီးဖြစ်ပါり။ဟုတ်ကဲ့ပါရှင်။ဒီကနေ့တန်ဆင်တို့ရဲ့ channel កောင်းနေပြီတော့ပရိသတ်တွေဘ ਹੁਤ သူတို့ရရှိစေဖို့အတွက်ธุธุချာချာ ဘုရားဘာသာဖုန်းတော်ကြီးចောင်းတွေရဲ့အကြောင်းကိုတင်ဆက်ခင်းရဖြစ်ပါလိမ့်ရှင်။နောက်ရက်မှာဘလို့ကြောင်းရာတွေထပ်မံတင်ဆက်အောင်မလဲဆိုတော့ဆက်လို့စောင့်မျှော်ဖို့ဖိတ်ခေါ်ရင်းနှုတ်ဆက်ချင်ပါလိ။ကျေးဇူးတင်ပါလိမ့်ရှင်။